ยันลาได้ผักเล็กตะคู่ต้องปะจําပါတယ်ผักกนูปอกตวินในวินมาแชร์บ่าวมา S S P E R K โอเค S particle ને S particle color နှစ်ခုလုံးထည့်လို့ကောင်းပါတယ်အသုံးပြုလို့ကောင်းပါတယ်ကျွန်တော် S particle color ကိုအသုံးပြုပြပါမယ်โอเคဖက်ကလေးထည့်လိုက်တာနဲ့ Dima color li le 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 de mi tuya ma phit par de okay thap man chain ni chin le so yin no s particle de ma frequency u chain ni lu ya par de frequency ya lo chain nong ma chain blao lou chin le so da u tat mat da ba di kaung li ya lo a yi twat ba yo a yi twat shot chin la ဒီတော့မြားရင်လည်းကြီးမလောက်ပါဘူးအဲ့တော့ရေအတွက်လေးအနည်းငယ်လောက်လျှော့ပေးလိုက်ပါโอเคဒီထဲမှာဘစ်နက်ဆိုတာပါပါတယ်ဘစ်နက်ကတော့အလင်းအပါယင်းလင်းခြင်းလားစူခြင်းလားလင်းခြင်းဘစ်နက်ကိုနည်းနည်းတင်ပေးလိုက်ပါโอเคရပါပြီဖွင့်ကြည့်အောင်โอเคဒါဆိုရင်ယင်းလာတဲ့ effect လေးတခု ပြုလုပ်ပြီးွားဖြစ်ပါတယ်စပိုင်းရပလန်နဲ့မှာတုံးလုံးကောင်းတဲ့ဖက်ကလေးရှိပါသေးတယ်ကျွန်တော်လေးလာထားသလောက်ကတော့ဒီလောက်ပဲတွေ့ပါသေးတယ်